အမွေမင်္ဂလာပါကျွန်တော်ဒီနေ့အခုမြင်နေရတဲ့ဒီ European style လေးကိုဒီ European style အလေးကို internet ရမ်းပြမှာဖြစ်ပါတယ်။ No internet ရမ်းမူရတော့ internet ဖွင့်ရအောင်။ဒါကျွန်တော် internet version 20ကိုသုံးပြမှာဖြစ်ပါသုံးပြမှာဖြစ်ပါတယ်။ကျွန်တော်တို့အတိတ်လောက်မှာဆွဲလို့ကြောင့်မလို့ new model ခေါ်ပါမယ်ရိုးဒီမှာဆိုလို့ရှိရင်ကျွန်တော်တို့ default setting နဲ့သွားလို့ရတယ်ပထမဆုံးပြောလို့ရှိရင် user setting front နဲ့ model file ကိုကျွန်တော်တို့အရင်က model file တစ်ခုခုလုပ်ခဲ့တယ်ဆိုသူ့စီမှာ member set တွေ define လုပ်ခဲ့တယ်သူမို့အဲ့လိုမျိုးလုပ်ရဲဆိုလို့ရှိရင်အဲ့ရနေပြန်မသွားယူလို့ရပါတယ်ဒါမှမဟုတ်ရှင်ဒီမှာ building setting ကနေပြီးတော့မှကျွန်တော်တို့ဒီမှာ code တွေပြောင်းပြီးတော့မှတစ်ခါတည်းသွားလုပ်လို့ရပါတယ်ဟုတ်ကျွန်တော်ဒီမှာနေ building system နဲ့တော့ပြတ်ပါမယ် machine စ AISC40 city system ထားတော့ကျွန်တော်ဒါတော့ထားလိုက် city design concrete design code ကို01809နဲ့သွားပါမယ် okay လိုက်ပါအဲ့တော့ကျွန်တော် grid တွေချမယ်ပေါ့ grid ချမယ်သူ issue installation ကဘယ်လောက်လဲ story height ကဘယ်လောက်လဲဆိုတဲ့ဟာကို grid ချမှာဖြစ်မယ် grid ချဖို့တက်ကကျွန်တော်ပုံကိုကြည့်ရမယ်ပေါ့ပထမဆုံးဒီအိမ်မှာဆိုလို့ရှိရင် position ဖြတ်ကြည့်မယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ဘယ်လိုရဘယ်နဲ့ပေးရှိတယ်ဆိုတာကို grid နဲ့တောင်းပါဘူး grid နဲ့တောင်းမှဒီမှာဆိုရင်ကျွန်တော်ဒီဟာရဲ့ floor plan dimension လေးလောက်ထလာရှိပါတယ် floor plan ဆိုတော့ဒီဟာကဒီဘက်မှာဆိုရင်48ပေးရှိရပထမဆုံးကဒီဟာလေးက2ပေးရှိတယ်ပေါ့ဗျာနော်ဒီအစွန်းအတွက်လေးက2ပေးရှိပါတယ်2ပေးဒီမှာ5ပေးပြီးလို့ရှိရင်17ပေး16ပေး16ပေးဒါဒီဘက်ဒါဆိုလို့ရှင် y direction နဲ့သွားရတာပေါ့ h direction နဲ့သွားရတာဆိုလို့ရှင်15ပဲ12ပဲ15ပဲဒီမှာ40နဲ့ h direction တိုင်းဆိုလို့ရှင်ကျွန်တော်တို့ဒီမှာတစ်ချောင်းရှိမယ်တစ်ချောင်းရှိမယ်လို့ရှင်2ချောင်းရှိမယ်3ချောင်းရှိမယ်4ချောင်းရှိမယ်အဲဒါဆို5ချောင်း h direction မှာ5ခုထည့်မယ်ပေါ့ဟုတ်ပါဆိုကျွန်တော် h direction မှာ5နောက်ပြီးရင် y direction မှာတစ်ခုရှိမယ်နှစ်ခုရှိမယ်၃ခုရှိမယ်၄ sorry ၃ခုရှိမယ်ပြီးရင်၄ခုရှိမယ်၅ခုရှိမယ်ပြီးလို့ရှိရင်ကျွန်တော်တို့ပြောဖို့မယ်ဒီရှိမှာကဒီမှာဒီ flow plan မှာတော့မပါခဲ့ဘူးပေါ့ဒီ warm up ဆိုလို့ရှိရင်ဒီမှာရှိမှာ corridor လေးရှိသေးတယ်ပေါ့ဒီ corridor လေးနဲ့ဒီနေ့ကဒီအနေလောက်ပါအဲ့အနေပြီးဆိုကျွန်တော်14ပဲရှိပါတယ်ဟဲ့နော်14ပဲဆိုတော့အဲ့14ပဲမှာတကွဲ degree ချမယ်ပေါ့နော်ဆိုတော့ရှင် grade ကတစ်ခု2ခု3ခု4ခု5ခုဒီ14ပဲမှာတစ်ခု6ခုဖြစ်သွားမယ်ပေါ့နော် grade 6ခု minor relation တိုင်းနော် grade 6ခုရှိမယ်အဲ့ဒါကိုကျွန်တော် custom spacing သွားမယ်ဟုတ်အဲ့ဒါကိုကျွန်တော် demand ordinary နဲ့သွားလေရတယ်ဒါမှမဟုတ်လို့ရှိရင် ordinary ဆိုတာတကူပြီးတော့ဒီကနေစာပါပေါ့ဒီကနေစာလို့ရှိရင်10ပဲဆိုဒီရလိုက်ဒီဘက်မှာ20ပဲဒါ30 40အဲ့လိုပြတော့ပါဒါမှမဟုတ် spacing တကူချင်းလေးက spacing နဲ့သွားလိုက်ရကျွန်တော်တို့ spacing ရပိုလိုက်တော့ spacing နဲ့ပဲသွားပြမှာဖြစ်ပါတယ် spacing နဲ့သွားမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ h spacing ဘယ်လောက်လဲ h spacing ကဒီမှာဆိုလို့ရှိရင်15ပဲ12ပဲ15ပဲ5ပဲအလျက်2ပဲရှိရပေါ့ဟောဒီတကူချက်သွားရနော်ကျွန်တော်တကူ2ခု3ခု4ခု5ခုဟုတ်ပြီအဲ့မှာဒါမှထည့်လိုက်လို့ရင်ကျွန်တော်6ခုဖြစ်တယ်နော်6ခုပြန်မာဂျူမအဲ့လိုလိုရတယ်ဟုတ်ပြီအတူတူရစာချင်းပထမဆုံးက15ပဲရှိမယ်ပြီးရင်12ပဲပြီးရင်15ပဲပြီးရင်5ပဲရှိမယ်အဲ့တော့ကျွန်တော်တစ်ခုထပ်ထည့်ခြင်းနဲ့ဆိုတော့ဒီကြောင့်မို့ကျွန်တော်ဒီမှာ add လုပ်ထားလိုက်ပါဒီမှာက2ပဲဒါဆိုလို့ရှိရင်ဒီအပြည့်အစုံလို့ထည့်ပြီးရှင် y direction ဒ
ဒီမှာအရေးရှိမှာဆိုဒီမှာက16ဘေး15 16ဘေး16ဘေး17ဘေး5ဘေးဒါလေးရောကျွန်တော်တို့ထပ်ထပ်ပေါင်းထည့်နိုင်မယ်နော်2ဘေး2ဘေးဒါ2ဘေးဒီနေ့ဒီရက်14ဘေး2ဘေးတော့ဒီမှာ12ဘေးအလိုရှိမှာပေါ့12ဘေး12ဘေး2ဘေး5ဘေး17ဘေး16ဘေး16ဘေးပေါ့ကျွန်တော်လေးဆွေးကြည့်အောင်ဆို1နဲ့ဒီရက်12ဘေးရှိမယ်ပြီးရင်2ဘေးပြီးရင်5ဘေးပြီးရင်17ဘေးပြီးရင်16ဘေးနောက်တစ်ခုထပ်ထည့်မယ်ပေါ့ထပ်ထည့်ပြီးရင်16ဘေးဒါဆိုလို့ရှိရင်ဒါဘယ်ဘယ်စိတ်ကရင်ကျင်းနေတော့ဘဝလောက်ရှော့ကြည့်လိုက်ဟုတ်ပြီ30 30ထားလိုက်ရတယ်20ထားလိုက်ရတယ်နောက်အပြင် okay ပေါ့ဒါတွေ့ကျွန်တော်တို့က Chris ရ H1 Korea the story high chain တွေပေါ့ story high ကိုဘယ်လောက်ရှိမလဲဒီ story တစ်ချက်ကြည့်ကြည့်မယ် story ဒီမှာဆိုရင်ဖူတင်ရောက်ပါမယ်ဆိုဖူတင်ကနေပြီးတော့ဗီဂျီယာတခြားတစ်ခုရှိမယ်ပေါ့နော်ဖူတင်ကနေပြီးတော့ဘလင်ဘလင်ကဒီမှာကျွန်တော်နှစ်ပေးထားတာလေဘယ်နှစ်ပေးရှိရဲ့ဆိုဖူတင်ကအဲ့ဖူတင် base ကနေပြီးတော့ဘလင်ထီကတခုပေါ့နော်နောက်ဘလင်ကနေပြီးတော့မှတခါ first floor ကတခု first floor ကနေပြီးတော့မှ second floor တခု second floor နေ roof dot တခုပေါ့အသုံးရှိမယ်ပေါ့နော်အဲ့ဆိုရင်ဒီကဒါ step ပေးရှိတယ်ဟုတ်ပြီဒီဟာနဲ့ဆိုလို့ရှိရင်22အဲတက်ပေဒီဟာကစက်တပေအမ22ပေရှိမယ်ပြီးရင်ဒီဟာကဆိုတော့22ပေပြီးလို့ရှိရင်ဒီထိတ်ကနေပြီးတော့ဘူဝဝုကစလီဘီစလီဘီဟောလေဘာအပေါ်တော့ဆောင်းရှိနေတယ်ဟက်ဒရဘေးဆိုတော့ကျွန်တော်တို့ဒီကနေတိုင်းချင်မယ်အဲဆင်ခေါ်ဘုတ်လို့တိုင်းချင်တော့ကတပိအဲ့တော့ကျွန်တော်ကိုရဟိုအမမောင်ဒီတိုင်းကြည့်ရပါတော့နော်ကျွန်တော်ပုံပုံမှာကျွန်တော်တော့ဒီမှာဟာဘယ်လိုပြောတာလဲကျောပါနေရှစ်ပေးရှိတယ်ပါနော်ဒီထိတ်ကနေပြီးတော့အောက်ထိကိုရှစ်ပေးရှိတယ်ဟုတ်ပြီชิปเปชิยะဆိုတော့အရှိပေကိုပြန်ကြည့်ပါဘာရှိပေစတိုရီဟိုက်ကအောင်ဆိုတဲ့ခုချက်နဲ့ဒီဟိုက်ကဘေးဘေးက1ဘေးကနေပြီးတော့ဒီချီဆိုရင်တစ်ခုဘယ်ကနေတော့2ခု3ခု4ခု4ခုဖြစ်မှာ4စတိုရီဖြစ်မှာပေါ့နော်အဲစတိုရီဒီဟိုက်တွေကိုကနထားခဲ့ကျွန်တော်ကစတမ်ပြင်ပြင်မယ်ဟုတ်ပြီဘေးကနေပြီးတော့ပလင်ထိတာမလို့ပလင်ကို ground floor ရှင်နော် ground floor နေပြီးတော့ first floor ရှင်မယ်first floor နေပြီးတော့ ground floor နေပြီးတော့ first floor ရှိမယ် first floor နေပြီးတော့နောက်ပိုင်း first floor first floor နေပြီးတော့ roof ရှိမယ် roof ရှိမယ် roof ရှိရနေပြီးတော့ roof top ရှိမယ်နော်နောက်ပိုင်းကျွန်တော်တို့ပုံမှန်ဆိုရင်အနည်းဆုံး side deck သိရင်တော့ side deck ကနေဆက်တဲ့အောင်ပေါ့ side deck မသိဘူးဆိုရင်ကျွန်တော်တို့ building height ရဲ့၄ပုံ၃ပုံကိုကျွန်တော်တို့ယူမှာပေါ့နော်ဒါကပြကြဒီဘုံတဘုံဆိုတော့1အစ4ဒီဘုံတော့ into 0.25 into b height ကဘယ်လောက်ရှိမှာတော့ b height က17 b 17 b ရဲ့10 b ရဲ့ဆိုရော10 b အဝါအောက်က plane 2 b ရဲ့ဆိုရော10 b 10 20 30 30နဲ့မှာ2 b ဖြစ်မှာပေါ့အဲ့တော့32နဲ့မြောက်အနည်းဆုံး10 b အထိရှိတဲ့နေပေါ့နော်သူ b height ကဒါတော့10 b အထိရှိတဲ့နာတော့ဒါတော့ဟိုကပုံမှန်ဘုံဒီကြပေါ့ဆိုင်ဆိုင်ဆိုင်ပေါ်မှာလည်းမူတည်ကျွန်တော်တို့ဆိုင်ကောင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ဆိုင်ကဖူတင်တက်အနေငယ်ပါပဲဟို၄၅ဘီလောက်ပါပဲဆိုင်ကကျွန်တော်တို့လူချင်းနဲ့ပမာဏကိုရနိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကလုံးလုံးချင်းနဲ့ bearing capacity ကိုရတယ်ဆိုလို့ရှိရင်ကျွန်တော်တို့ကရှော့လို့ရတယ်ပေါ့ဒါကတော့ကျွန်တော်တို့ rule of thumb ပေါ့
ဟိုတက်ကျွန်တော် sign tag sign tag လေးဘလို့ဟောပါဘလို့ဟောဆိုလို့ချင်းကျွန်တော်ဒီတိုင်းပဲတွေ့ကြတယ်ပေါ့နော်အဲဒါဆို ship ပေးထားမယ်ဆိုတော့ ship ပေး base ကနေ ground floor ကို ship ပေးအပေါ်ရက်က first floor က certificate ရှိတယ်ဟိုက certificate ရှိတယ်ပြီးရင်ဟိုက ship ပေးရှိတယ်အဲ့တော့ဒါတော့ similar story ရနိုင်မယ်လို့ခဲ့ပါကျွန်တော်တို့ကအထက်မြင့်နေဆိုရင်တော့ဒါလုပ်လို့ရတယ်ဒီမှာအထက်မြင့်မဟုတ်ဘူးလေဆိုတော့နိုင်မယ်လို့ခဲ့ပါ okay ပြီး okay လိုက် okay ဒါဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ပုံတွေ grid ဆွဲ visa ဖြစ်သွားပါပြီ grid line နဲ့ရသွားပါပြီ